ဟိုအောက်တန်းစားကိုနင်တို့တွေနော်ဖင်ရက်စားဖြူတွားပြီးတော့ကိုကိုကျိုးအခွင့်ရေးရဖို့အတွက်နော်တရက်လူရုပ်မှာကိုနင်တို့တွေဆက်ရတင်တာအဲ့ဒီအောက်တန်းစားကြတယ်လို့မရှိဘူးမင်းအောင်လှိုင်ကမအေးလို့ဆိုပြီးတော့အောက်တန်းကြတာဆိုမင်းတို့ကအဲ့မအေးလို့ထက်ပိုအောက်တန်းကြတာဒါနော်အဲ့တော့ဒီနေ့ဓမ္မကြီး PSC ရုံးမှာဓမ္မအဲ့ဒါပြတာမင်းတို့ဘောမကြီးကြီးွားတိလားတိလားတိလားမမင်းတို့မင်းတို့ရဲ့ခေါင်းဆောင်စောက်ခွက်အမအမစောက်ခွက်အမစောက်ခွက်ငါလုံးမဒါအပြင်မှာငါမိကျင်တယ်ငါစောက်ခွက်ငါဘယ်ညာမှာထိုးကျင်တယ်အမကြည့်လိုက်အမကြည့်လိုက်သိတယ်မလားဟောကြည့်လိုက်တလေတော့တလေတော့အောက်မှာချပေးထားတာဓမ္မနော်ဒီနေ့မင်းတို့မအေလိုးမင်းအောင်နိုင်ရဲ့မွေးနေ့ကိုငါတို့ PSC network ရုံးမှာကအဲ့လိုဂုံပြုပေးထားတာတိလားနော်အဲ့တော့ဖုန်းကြီးတစ်ပါးမိတ်ဘူးတဲ့နော်ဆရာတော်ကြီးကတက်တော့80ကျော်ပြီအာနာသိမ်းမှုမှဘလို့ပြောလဲဆိုတော့မေလိုမင်းအောင်နိုင်တို့မစဲနဲ့တဲ့အဲ့ဒါဆိုသူကပုံယူဝင်နေဖြစ်တယ်သေခြင်းစိုးမင်းအောင်နိုင်သေခြင်းစိုးနဲ့မြ мян သေပါစေလို့ဆုတောင်းပေးတဲ့အဲ့ဒါတတ်တော့80ကျော်တဲ့ဆရာတော်ကြီးကမိတ်ထားတာနော်ဆရာတော်ကြီးကအေးအေးချမ်းချမ်းနဲ့ဒါပေမဲ့တိုင်းပြည်အတွက်ဒီလိုမျိုးလှုပ်တဲ့လူတွေကကိုကသွားပြီးတော့သွားဆဲမယ်ဆိုရင်သူတို့ကအပြစ်ပေါ့တယ်ပေါ့နော်အဲ့ဒါဖြစ်လို့သေခြင်းစိုးကြီးမင်းအောင်နိုင်သေခြင်းစိုးနဲ့မြ мян သေပါစေတေချင်းစိုးကြီးမင်းအောင်လှိုင်တေချင်းစိုးနဲ့မြ мян သေးပါစေတေချင်းစိုးကြီးမင်းအောင်လှိုင်တေချင်းစိုးနဲ့မြ мян သေးပါစေလို့เนาะကဲ Union Brother အဖွဲ့ကနေเนาะမင်းဟိုနေနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့ခေါင်းဆောင်အတွက်စုမကောင်တောင်းပေးပါတယ်လို့เนาะကဲနောက်ထပ်ကျွန်တော်တို့เนาะဒီမင်းအောင်လှိုင်ကလက်လက်ဒီလက်လက်ဒီအလှဆုံးပေါ့เนาะဒီတော်လိုင်းရေးမှာလက်လက်အလှဆုံးကမင်းအောင်လှိုင်ဆိုတဲ့အကြောင်းပြောထားတယ်ဗီဒီယိုဖိုင်တစ်ချက်လောက်ကြည့်လာเนาะအောင်စရာစစ်ကြောင်းရဲ့အခြေအနေဖြစ်ပါတယ်နော်အဲ့ဒီကဒီကျွန်တော်တို့25ရက်နေ့ကနေစတယ်ပေါ့နော်အားလုံးသိရတိုင်းပေါ့အဲ့တော့ဒါတိုက်ပွဲတွေကတော့ကျွန်တော်တို့ပထမ line လို့ပဲတနန်တလျားကြီးဖြစ်နေတယ်လို့ကျွန်တော်ဟိုပြောလို့ရတယ်ပေါ့နော်ပြောလို့ရတယ်အဲဒီအပေါ်ဘက်မှာဆိုရင်တော့ကျွန်တော်တို့ကြောင်မဲနောက်ချိုပေါ့နောက်ပြီးတော့မှပြင်ဝင်လွင်ပေါ့အဲဒီတချို့မှဖြစ်နေတယ်အဲဒီအောက်ဘက်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒါမိုးကုတ်အပါဝင်ပေါ့အဲမိုးကုတ်မရယာစင်ဂူပေါ့ဒီတချို့လုံးကျွန်တော်တို့ဖြစ်နေတယ်ပေါ့အဲအဲ့တော့ခါကြတော့ဘလောက်ထိကျွန်တော်တို့အောင်မြင်မှုရပြီလဲဆိုလို့ရှိရင်တော့ကျွန်တော်တို့ရီမန်းထားတဲ့ရီမန်းချက်ရဲ့ကျွန်တော်တို့50ရာခိုင်နှုန်းနဲ့အထက်ကိုတော့ဖြင့်ဒါကျွန်တော်တို့ရီမန်းချက်ပေါင်ရောက်ပြီလို့တော့ကျွန်တော်တို့အနေနဲ့တော့ပြောလို့တော့ရတယ်ပေါ့ဒါပေမဲ့လည်းဒါကျွန်တော်တို့ဆက်လက်ပြီးစူးစမ်းရအောင်မဲ့အနေထားတော့ကျွန်တော်တို့ရှိသေးတယ်အခုကလည်းကျွန်တော်တို့စစ်စင်ရေးစတာလည်းကျွန်တော်တို့တပတ်ပဲရှိသေးတာလည်းဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့တိတိကျကျကျွန်တော်တို့ကန်တီကမ္ဘာပြောလို့တော့နင်တော့ခတ်နေသေးတယ်ပေါ့ဒါပေမဲ့အခုအချိန်နေတော့အတွင်းအချိန်ထိရတော့ဒါကျွန်တော်တို့အနေနဲ့ဒါရာဂိုင်နှုန်း50နဲ့အထက်ကိုတော့ဖြင့်ဒါကျွန်တော်တို့ပေါ့မြောက်အောင်မြင်ပြီလို့တော့ပြောမယ်ဆိုပြောလို့ရပါတယ်ခင်ဗျမိုးကုတ်ဆိုရင်လည်းဒေါက်တာစိုးသူရဆိုရင်ဇာတိဖြစ်တယ်လေကျွန်တော်နားလဲတော့ဆိုရင်ဆိုအခုမနေ့ကနေတော့မိုးကုတ်မြို့ရဲ့အနောက်ဖက်ချမ်းကိုတော်လိုင်းတက်တွေထိန်းချုပ်ထားပြီလို့ကျွန်တော်တို့သိရတယ်ဆိုအဲ့ဒီအချိန်နေလဲဟိုသိကြပါတယ်ခင်ဗျဒီမိုးကုတ်အပြင်အဓိကထိုးစစ်ဆင်နေတဲ့မြို့တွေပေါ့နော်ဒီမြို့တွေဘယ်လောက်အထိထိန်းချုပ်ထားနိုင်ပြီလို့ပြောလို့ရမလဲဟုတ်ကဲ့မိုးကုတ်မှာဆိုလို့ရှိရင်တော့ဒါကျွန်တော်တို့အရှိပိုင်းနဲ့အနောက်ပိုင်းဆိုပြီးတော့မှနှစ်ပိုင်းရှိတယ်ပေါ့နော်အဲ့တော့အနောက်ပိုင်းကတော့ကျက်ပြင်းမြို့ပေါ့နော်မိုးကုတ်မြို့နယ်တွေကမိုးကုတ်မြို့နယ်တွေကကျက်ပြင်းမြို့ဖြစ်ပါတယ်အဲ့တော့ဒီကျက်ပြင်းမြို့ကိုတော့ဖြင့်ဒါမဟာမိတ် TNL ဦးဆောင်တဲ့ဒါတော်လိုင်းရေးပူပေါင်းအဖွဲ့တွေကနေပြီးတော့မှပြေဝထိန်းချုပ်ထားနိုင်တဲ့အနေအထားကိုကျွန်တော်တို့ရောက်ရှိခဲ့ပြီဖြစ်ပါတယ်ပြီးခဲ့တဲ့ကျွန်တော်တို့6လပိုင်း30ရက်နေ့မှာဆိုလို့ရှိရင်ဒါအပိသက်ဒါစကောင်စီရဲ့လက်ကျန်စကန်ဂုံးကိုအပိသက်ရှင်းလင်းနိုင်ပြီးတော့မှဒါအခုဆိုလို့ရှိရင်ဒါမိုးကုတ်မြို့နယ်တွေကဒါကျက်ပြင်းမြို့ဟာဆိုလို့ရှိရင်ဒါလွမြောက်နေကြီးတစ်ခုဖြစ်နေပြီလို့တော့ကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ပြောလို့ရပါတယ်ခင်ဗျဆိုတော့အခုစစ်စင်ရတ္တရပတ်ကျော်အတွင်းမှာပဲအောင်မြင်မှုတချို့ဟိုမြင်တွေ့နေရပြီလေဆိုတော့မေးချင်တာအခုဒုတိယလိုင်းစစ်စင်ရီမန်းချက်ကဟိုဘာတွေဖြစ်မလဲပေါ့နော်ဥပမာအဖြစ်ဒီမန္တလေးနန်းတွင်းကိုလည်းထိုးစစ်ဆင်မဲ့သတင်းတွေကပြီးခဲ့တဲ့ကျွန်တော်တို့တစ်နှစ်ကျော်လောက်တည်းကနေကြားနေရတာလေဟိုပြည်သူတွေဆိုလို့ရှိရင်လည်းဒီပြည်ဦးလွင်အထိကိုတလိုင်းပြီးတလိုင်းလာမယ်ဆိုပြီးတော့မှဟိုယုံကြည်မျှော်လင့်နေကြတာလည်းရှိတယ်အဲ့ဒီအတွက်ကောစစ်ဆင်ရီမန်းချက်တွေချမှတ်ပြီးပြီလားပေါ့နော်တကယ်လို့ဒီစီမံချက်ကိုအကောင့်ထဲပေါ်မဲ့အစီမံတွေရောရှိနေပြီလားဆိုတာဟိုပြောနိုင်တယ်လို့ဟိုပြောပြပါအောင်ခင်ဗျဟုတ်ကျွန်တော်တို့ဒါ1027ရဲ့ပထမ line စစ်စင်ရေးမှာဆိုလို့ရှိရင်လည်းဒါ EAO တွေမဟာမိတ်တွေရဲ့ဥဆောင်မှုနဲ့အတူပေါ့နော်အဲဒါကျွန်တော်တို့ပြည်သူလူမျိုးနယ်မြေတွေကျွန်တော်တို့အများကြီးပေါ်ဆောင်ပေးနိုင်ခဲ့တယ်အဲ့တော့ဒီဒုတိယ
မြောက်ပေါ့နော် 1027 ရဲ့ဒုတိယ line ပေါ့နော်အပိုင်းနဲ့လို့လည်းကျွန်တော်တို့ပြောလို့ရတယ်ဒီအပိုင်းမှာဆိုလို့ရှိရင်လည်းဒါမြောက်ပိုင်းညောင်သုံးဘွဲပေါ့နော်အပါအဝင်တခြားသောကျွန်တော်တို့မဟာမိတ်တွေရဲ့ဥဆောင်မှုနဲ့အတူတူဒါကျွန်တော်တို့ PDF တက်မတော်သားတွေအများကြီးကျွန်တော်တို့ပါဝင်ပြီးတော့မှကျွန်တော်တို့တိုက်ပွဲဝင်နေကြတယ်အဲ့တော့ဘယ်၍ဘယ်မြောက်ပေါ့နော်အဲဘယ်မြို့အထိကျွန်တော်တို့ဘလောက်အတိုင်းတာထိလုံးမလဲဆိုတာတော့ကျွန်တော်တို့ဒီခုအချိန်နေမှာတော့အတိအကျပြောဖို့တော့ကျွန်တော်တို့ခက်ပါတယ်အဲဒါပေမဲ့တေချာပါတယ်ကျွန်တော်တို့ဒီနေရာမှာရဲကြီးကျွန်တော်တို့ပြောရတာတော့ဖြစ်တယ်အာကျွန်တော်တို့ပြည်သူလူထုအိတ်ကောင်းချင်းအိတ်ရဖို့စားကောင်းချင်းစားရဖို့နော်ဒါပြည်သူလူထုကိုဒါကျွန်တော်တို့ဥထိပ်ပန်စင်နဲ့နော်ကျွန်တော်တို့ပြည်သူလူမြောက်နေမြေတွေပြည်သူလူမြောက်တော်ဝန်တွေကိုတော့ဒီကြိမ်မှာလဲကျွန်တော်တို့အများကြီးထပ်ပြီးဖော်ထုတ်ပေးနိုင်အောင်လိမ့်အောင်မယ်လို့တော့ကျွန်တော်အနေနဲ့ရဲကြီးပြောရပါတယ်ခင်ဗျပထမစစ်စင်ရေးမှာတော့ညီနောင်မဟာမိတ်သုံးဘွဲပေါ့နော်အဲကိုကန်တက်တအန်တက်ရခိုင်တက်သုံးဘွဲအတိကဥဆောင်ပြီးတော့တိုက်ပွဲဝင်တော့တွေ့ရတယ်ဒီတစ်ခေါက်မှာတော့ဒီ hiking သဘောတူညီချက်ဟိုပြက်ပြဲပြီးတော့မှ TNL ဥဆောင်ပြီးတော့မန်လေး PDF နဲ့အတိကဟိုတိုက်ပွဲဝင်တယ်လို့သိရတယ်တခြားသောမဟာမိတ်တွေပါဝင်မှုအခန်းကဏ္ဍရောဘယ်လိုများရှိလဲခင်ဗျဟိုကျွန်တော်တို့ကြာသိရတာဆိုရင်ဒီဒီကိုကန်တက်လည်းပါဝင်တယ်လို့သိရလို့လေဟုတ်ကဲ့ဟုတ်ပါတယ်ခင်ဗျဒီဒီချိန်မှာဒီဒီချိန် 1027 ရဲ့ဒုတိယ line မှာဆိုလို့ရှိရင်လည်းဒါကျွန်တော်တို့မဟာမိတ် TNL အပါအဝင်ပေါ့နော်ကျွန်တော်တို့အများခေါ်ကြတဲ့ကိုကန်တက်လို့ခေါ်တဲ့ဒါကျွန်တော် MNDEA ပေါ့နော်အာဒါဒီနေ့ဆိုလို့ရှိရင်လည်းဒါတက်တိုက်ဆိုင်ဆိုင်ပါပဲနော်အာ last show မှာဒါ MNDEA ကနေစတင်ပြီးတော့မှထိုးစစ်ဆင်နေပြီပေါ့ဗျာနော်အာမင်းအောင်လိုင်ရဲ့မွေးနေ့မှာပဲဒါ MNDEA က last show မျိုးနော်အာဒီစတနာချုပ်ရှိတဲ့ last show မျိုးကြီးကိုဒါထိုးစစ်ဆင်နေပြီအာနောက်အာရခိုင်ပြည်နယ်မှာဆိုရင်လည်းအားလုံးသိတဲ့အတိုင်းအခုချိန်ထိဒါအရခတ်တက်တော်ရဲ့ထိုးစစ်တရားမရက်တန့်သေးဘူးလေနော်အာကျွန်တော်တို့ပထမတစ်ကြိမ် 1027 ပထမ line ကလေးရရင်အခုဒုတိယ line ကျွန်တော်တို့ပြန်ဆလာတဲ့အချိန်ထိဒါအရခတ်တက်တော်ရဲ့ထိုးစစ်တွေအခုချိန်ထိမရက်တန့်သေးဘူးမျိုးတွေလည်းတစ်မျိုးပြီးတစ်မျိုးသိနေသေးတယ်ပေါ့နော်အဲ့တော့ဟောကြတော့အဲလက်ရှိမှာဆိုလို့ရှိရင်တော့ဒါရခိုင်ပြည်နယ်မှာဆိုတော့ဒါအရခတ်တက်တော် AA နောက်ဒါရှမ်းမြောက်မှာဆိုလို့ရှိရင်တော့ TNL နဲ့ MNDA ပေါ့အဲ့တော့ပထမ line လို့ပါပဲအာညီနောင်မဟာမိတ်၃ဘွဲ့ကနေပြီးတော့မှဒီ1027ရဲ့ဒုတိယ line မှာအလုံးဒါတက်တက်ကြွကြွနဲ့ပါဝင်ပြီးတော့မှကျွန်တော်တို့နေနဲ့အတူလက်တွဲဝင်လက်တွဲပြီးတော့မှအိုက်ပွဲဝင်နေကြပါတယ်ခင်ဗျထုတ်ပြန်ချက်တွေမှာဆိုလို့ရှိရင်တော့ဒါဒီ1027ဒုတိယ line လို့လည်းပြောတယ်အပိုင်းနှစ်လို့လည်းပြောတယ်အာဒီ NUG MOR ရဲ့ထုတ်ပြန်ချက်မှာတော့ရှမ်းမန်စစ်စင်လို့လည်းအသုံးဆွဲတာကိုကျွန်တော်တို့တွေ့ရတယ်လေအဲ့ဒါဘာများကွာခြားချက်ခင်ဗျရှမ်းမန်စစ်စင်ဆိုတာကခုနကျွန်တော်တို့ပြောတယ်ဒီတီချာပေါ့နော်ဒီဘက်မန္တလေးထိထိုးဖောက်မဲ့စစ်စင်ရေးမျိုးလားဘာလဲပေါ့နော်အဲ့ဒါကိုသိပြရလေးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲဒါဟို1027စစ်စင်ရေးရတော့ဖြင့်ဒါမြောက်ပိုင်းညီနောင်မဟာမိတ်တောင်ပွဲရဲ့ဒါပုံဖော်တဲ့အဓိကစစ်စင်ရေးကြီးဖြစ်ပါတယ်အဲ့တော့အဲ့ဒီရဲ့စစ်စင်ရေးကြီးထဲမှာဆိုလို့ရှိရင်ပဲဒါရှမ်းမြောက်တင်ပထမတစ်လိုင်းတော့ကတော့အဓိကကတော့ဒါရှမ်းမြောက်ပိုင်းမှာကျွန်တော်တို့စစ်စင်ရေးတွေပေါ်ဆောင်ခဲ့တယ်ပေါ့အဲဒုတိယ line ရောက်လာတဲ့အခါကျတော့ဒါရှမ်းမြောက်တင်မှာကတော့ပဲနဲ့ရှမ်းမြောက်နဲ့နယ်နိမိတ်ချင်းထိစပ်နေတဲ့အာမန်အိုင်းပါပါဝင်လာတယ်ပေါ့နော်အဲပါဝင်လာတယ်အဲတော့ကျတော့ဥပမာပြောမယ်ဆိုရှင်တော့ဒါ1027စစ်စင်ရေးကြီးတစ်ခုလုံးဟာဆိုလို့ရှိရင်လေဒါ NUG နဲ့အတူတူဒါကျွန်တော်တို့မြောက်ပိုင်းညီနောင်၃ဘွဲ့ရဲ့ဒါသဘောတူညီချက်တွေနောက်ပြီးတဲ့အခါမှာချိန်သားကြိုက်ကျွန်တော်တို့လှုပ်ရှားမှုတွေပေါ့အဲလိုပြောလို့ကျွန်တော်တို့ဆိုလို့ရပါတယ်အဲ့ဒီရဲ့အထဲမှာမှဒါဒါ NUG MOD အနေနဲ့အဓိကထားပြီးတော့မှဒါအာရုံစိုက်တာတော့ရှမ်းပြည်နယ်နဲ့ဒါမန္တလေးတိုင်းရဲ့ထိစပ်နေနေဖြစ်တဲ့ဒါရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းမြောက်ပိုင်းပေါ့အဲအဲ့ဒါကြောင့်မလို့ဒါရှမ်းမန်းစစ်စင်ရေးဆိုပြီးတော့မှအမည်နာမတစ်ခုတည်တံ့ထပ်ပြီးတော့မှပေးထားခြင်းဖြစ်ပါတယ်အဲ့တော့ပြောရတော့ဒါ1027စစ်စင်ရေးကြီးတွေကနေပြီးတော့မှပဲဒါကမန္တလေးတိုင်းကိုထုတ်ဖောက်ဝင်ရမယ်စစ်စင်ရေးအစိတ်အပိုင်းတစ်ခုလို့ကျွန်တော်တို့ပြောမယ်ဆိုရှင်ပြောလို့ရပါတယ်ခင်ဗျာ2021မင်းအောင်လိုင်အာဏာသိမ်းပြီးကြတဲ့ဟာဒီသူတို့ရဲ့အကြမ်းဖက်မှုတွေကြောင့်မလို့လက်နက်ကင်သွားတဲ့လူငယ်တွေရာပေါ့နော်တတိုင်းပြည်လုံးမှာအင်အားဒီအများအပြားပဲတိမ်းနဲ့ချီပြီးတော့မှရှိတယ်ဒါပေမဲ့လို့ဒီလက်နက်ခဲရဲ့လိုအပ်ချက်တွေကြောင့်အများကြီးစည်ရည်တွေမဖော်ဆောင်နိုင်ဘူးပေါ့နော်လက်နက်ခဲရဲ့ဒီအဖြစ်တင်ပေးနိုင်မှုအခြေအနေတွေရာရောဘယ်လိုများရှိသလဲအရင်ထက်အများကြီးတိုးတက်မှုတွေရှိနေပြီလို့ပြောလို့ရမှာအရင်အထက်ဆိုင်ကျွန်တော်တို့အများကြီးကျွန်တော်တို့တိုးတက်တယ်ခင်ဗျာဒါကျွန်တော်တို့သိတာထင်ရှားတယ်လေနော်အဲ့တော့နံပါတ်1အနေနဲ့ကတော့ဒါမဟာမိတ်တွေရဲ့ဒါအာဘေကူညီမှုပေါ့နော်အာကျွန်တော်တို့ဒါစစ်မတိုက်တတ်ဘူး
ကျွန်တော်တို့စစ်တပ်ဆိုတာဘယ်လိုဖွဲ့လို့ဖွဲ့ရမလဲမသိဘူးဒါပေမဲ့ဒါလမ်းလျှောက်တက်အောင်လို့ဒါမဟာမိတ်တွေကဝိုင်းဝန်းကူညီပေးတယ်နောက်ပြီးတဲ့အခါမှာနိုင်ငံရေးအဥဆောင်မှုပေးတဲ့နေရာမှာတော့ဒါ NUG ကနေပြီးတော့မှအပြည့်အဝဒါဥဆောင်မှုပေးတယ်ကျွန်တော်တို့လမ်းညွှန်မှုပေးတယ်အဲ့တော့ဒီနှစ်ခုရဲ့ကြားထဲမှာပဲကျွန်တော်တို့ကလူလားမြောက်လာအောင်ကျွန်တော်တို့လုပ်ခဲ့ရတယ်ပေါ့နော်အဲ့တော့အစောပိုင်းကာလတွေမှာတော့အားလုံးသိတဲ့အတိုင်းကျွန်တော်တို့တွေဒီမှာလက်နက်ခဲယမ်းလိုအပ်ချက်တွေအများကြီးရှိပါတယ်အဲ့တော့အခုကျွန်တော်တို့ဒီစစ်စင်ရေးတွေလောက်ကြတယ်ဆိုတာကလည်းအော်နော်ကျွန်တော်တို့စစ်စင်ရေးတွေလုပ်ကြတယ်ဆိုတာလေကျွန်တော်တို့မှာလက်နက်ခဲယမ်းပေါများလွန်းလို့မဟုတ်ဘူးခင်ဗျာနော်ကျွန်တော်တို့မှာရှိတဲ့ဒါပြည်သူလူထုကအားပေးကူညီတဲ့ထဲ့ဝင်တဲ့အလူငွေတွေနဲ့အရင်ပြုပြီးမဟာမိတ်တွေရဲ့အားပေးကူညီမှုပေါ်မှာကျွန်တော်တို့အရင်ပြုပြီးတော့မှဒါဟိုလက်နက်ခဲယမ်းတွေကျွန်တော်တို့ဝယ်ယူဖြစ်တင်ရတယ်စုဆောင်ရတယ်စုဆောင်ပြီးတဲ့အခါကျတော့ဒီလက်နက်ခဲယမ်းတွေကိုကျွန်တော်တို့အရင်ပြုပြီးတော့မှပဲကျွန်တော်တို့ကထိုးစစ်တွေဆင်နွှဲရတယ်တိုက်ပွဲတွေဆင်နွှဲရတယ်ပေါ့ဗျာအဲ့တော့ကျတော့ဒီဟာကိုအရင်ပြုပြီးကျွန်တော်တို့ကတိုက်ယူရတယ်ပေါ့နော်အဲ့တော့ဗာပြောချင်တယ်ဆိုတော့ကျွန်တော်တို့ရဲ့အဓိကထောက်ပေါ်ကတော့မင်းအောင်လိုက်တယ်ခင်ဗျာနော်မင်းအောင်လိုက်တယ်အဲ့တော့သူ့စီရပစ္စည်းနဲ့ကျွန်တော်တို့ကပြန်သုံးပြီးတော့မှသူတို့ကိုပြန်ပြီးထိုးစစ်ဆင်နေရတာပဲကျွန်တော်တို့မှလက်နက်ကရင်ပေါလွန်းလို့ဒီစစ်စင်ကြီးကြီးတွေကိုကျွန်တော်တို့လုံနိုင်နေတာမဟုတ်ဘူးဗျာကျွန်တော်တို့မှရှိတဲ့လက်နက်ကရင်ကိုအရင်ပြုပြီးတော့မှကျွန်တော်တို့ရဲ့ရဲဘော်တွေရဲ့စိတ်ဓာတ်တွေနဲ့အသက်တွေနဲ့ရင်းပြီးတော့မှဒါကျွန်တော်တို့ကစစ်စင်ကြီးတွေကိုပေါ်ဆောင်နေရလာတဲ့လက်နက်ခဲယမ်းတွေတင်စီရမိတဲ့လက်နက်ခဲယမ်းတွေကိုကျွန်တော်တို့ကအရင်ပြုပြီးနောက်ထပ်စစ်စင်ကြီးတွေထပ်ပေါ်တယ်နောက်ထပ်စခန်းတွေကိုတင်နေအဲ့စခန်းကရတဲ့လက်နက်ခဲယမ်းကိုအရင်ပြုပြီးနောက်ထပ်ကျွန်တော်တို့ဒီစခန်းတွေတည်းမှာကပဲမြို့တွေပါတင်နေအဲ့တော့ဟိုကျွန်တော်ပြောချင်တာကတော့ဗာလဲဆိုတော့ဟိုတကယ်တိုက်ရင်ကျွန်တော်တို့တကယ်ရတယ်မင်းအောင်လိုက်ရလဲတကယ်လူပါတယ်ခင်ဗျတကယ်တိုက်တကယ်ရတယ်မင်းအောင်လိုက်ရလဲတကယ်လူတယ်โอเควิดีโอเล่ก็ดีแล้วมาเนาะอสาซ้องជីไปดาทูเวเจซุติมาเลยเมียอะไรมวยนี่มาเลยอาลองดีคอมเมนต์ให้มาบ่เนาะอาลองเวสุตองไปจ๋าบ่าวลูกเปียวให้เนี่ยเนาะวิดีโอเล่ก็ดีแล้วมาเป้อสาซ้องជីไปดาทูเวเจซุติมาเลยครับเนี่ย